မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ30ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲထိ line to 22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာပဲဖြစ်ပါတယ်။ကျွန်မအာမီကဒီနေ့သတင်းတွေထဲမှာတော့တစ်တုံညာနှစ်ခွန်စစ်စင်ရေး3လတာအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်6000ကျော်ဟာအလံဖြူထောင်ပြီးတော့လက်နက်ချအညံ့ခံခဲ့ကြပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့မှာဒီကနေ့အချိန်ထိတိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲဖြစ်ပါတယ်။သတင်းလွှာတွေထဲမှာတော့ထိုးစစ်ဆင်နေတဲ့ KIA တပ်တွေပြန်ဆုတ်သွားတဲ့နောက်မိုးမိန်မြို့ကအခြေအနေတွေကဘယ်လိုမျိုးရှိနေပါသလဲ။စစ်ဘေးရှောင်တွေအတွက်အရေးပေါ်အခြေအနေတွေဖြစ်လာနေချိန်မှာရခိုင်မှာရှိတဲ့ကုလသမဂ္ဂနဲ့နိုင်ငံတကာ INGO အဖွဲ့တွေကဘာတွေပြင်ဆင်နေကြပါသလဲ။ Greenie Dolan ရဲ့တပ်ဖွဲ့တွေမှာလက်နက်ချခဲ့တဲ့စစ်ကောင်စီရဲ့ဗိုလ်ကြီးတယောက်တမတော်ဒေကာစစ်သားတွေကိုဘယ်လိုမျိုးအကြံပြုခဲ့ပါသလဲဆိုတာနဲ့မွန်ပြည်နယ်ရဲ့တရားဥပဒေစိုးမိုးရေးအခြေအနေနဲ့ပတ်သက်တဲ့သတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တီတုံညာနှစ်ခွန်စစ်စင်ရေး3လအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်6000ကျော်ဟာအလံဖြူထောင်ပြီးလက်နက်ချအညံ့ခံခဲ့တယ်လို့ညီနောင်မဟာမိတ်3ဖွဲ့ကအတိအပေးထုတ်ပြန်လိုက်ပါတယ်။ဒီ6000ကျော်အင်အားဟာစစ်တပ်သတ်မှတ်ထားတဲ့ဖွဲ့စည်းပုံအရတင်းပြည့်ကြပ်ပြည့်ရှိတဲ့တပ်ရင်း30စာဝန်းကျင်လောက်ရှိတယ်လို့အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်နေတဲ့ CDM ပိုကြီးတဦးကမှတ်ချက်ပြုတ်ပါတယ်။ဒါမဲ့အာဏာသိမ်းနောက်ပိုင်းနိုင်ငံအနှံ့နှေးပါရင်ဆိုင်နေရတဲ့တိုက်ပွဲတွေကြောင့်တပ်ရင်းအားပြုံးတင်းမှုနဲ့အတူအင်အားတစ်ထပ်မဖြစ်တည်နိုင်တဲ့အတွက်တိုက်ရင်တရင်မှာအင်အား140ကနေ150လောက်တာကျန်ရှိတော့တာပါ။ကရင်ပြည်နယ်ကော့ဂရိတ်မြို့မှာဒီနေ့အချိန်ထိတိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့ဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေကပြောပါရယ်။ကော့ဂရိတ်မြို့မှာပြီးခဲ့တဲ့ဒီဇင်ဘာလ1ရက်နေ့ကလေးကစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားနေပြီးဒီကနေ့မှလည်းစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေတယ်လို့ဆိုပါရယ်။ကော့ဂရိတ်မြို့နယ်အနီးဝန်းကျင်ကိုဇန်နဝါရီလ29ရက်နေ့ကလည်းစစ်ကောင်စီတပ်ကလေရင်နဲ့ဘုံသီးတရာကျော်လာရောက်ကျေးချခဲ့တာကြောင့်စာတင်ကျောင်းနဲ့လူနေအိမ်အများအပြားမီးလောင်ပျက်စီးခဲ့ပါရယ်။ချင်းပြည်နယ်ပလဲဝါမြို့နယ်နဲ့မတူပီမြို့နယ်အစမှာဟုံးရွာကိုတိုက်ပွဲတစုံတရာဖြစ်ပွားတာမရှိဘဲနဲ့စစ်ကောင်စီတပ်ကမင်းကလေကြောင်းနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်တပ်စီထန်းတူ9ယောက်သေဆုံးသွားတယ်လို့သေဆုံးသူတွေရဲ့ဆွေမျိုးသားချင်းတွေကပြောပါတယ်ပစ်ခတ်တိုက်ခိုက်ခံရမှုမှာလူနေအိမ်ထိခိုက်ပျက်စီးမှုရှိခဲ့ပါတယ်သေဆုံးသွားတဲ့သူတွေဟာမင်းတပ်မြို့နယ်ကျုပ်ဒေတာခန်6ယောက်တိုက်ချောင်းဝဒေတာခန်1ယောက်တို့ဖြစ်ကြပါတယ်ဟုံးကျေးရွာဟာအိမ်ခြေ70ဝန်းကျင်ခန့်ရှိတဲ့ကျေးရွာဖြစ်ပြီးအခုအချိန်နဲ့ဆိုရင်ဒုတိယအချိန်လေးကြောင်းပြစ်ခတ်တိုက်ခိုက်ခံရတာဖြစ်ပါတယ်တိုက်ပွဲအခြေအနေတွေကြောင့်တောင်ကြီးမြို့မှာတော့အခြေခံပညာသင်ကျောင်းတချို့စာမေးပွဲရက်ရွှေ့ပြောင်းထားရတယ်လို့ကျောင်းသားမိဘတွေကပြောပါတယ်တောင်ကြီးမြို့နယ်နဲ့မိုင်20လောက်သာဝေတော်တဲ့ဟိုပုံးမြို့နယ်စီဆိုင်မြို့နယ်တွေမှာစစ်ကောင်စီလက်အောက်ခံပို့ပီတူစစ် PNO PNA နဲ့ပို့အမျိုးသားလူမျိုးရေးတပ်မတော် PNLO PNLA တပ်ဖွဲ့တွေအကြားတိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်ဒါကြောင့်တောင်ကြီးမြို့နယ်ဘက်မှလည်းတိုက်ပွဲတွေဖြစ်ပွားလာမှာကိုစိုးရိမ်တဲ့အတွက်အမှတ်30အခြေခံပညာအထက်တန်းကျောင်းကသမဝဲဖြည့်စုံမဲ့ရက်ကိုရွှေ့ပြောင်းထားတယ်လို့ဆိုပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်နဲ့ရှမ်းပြည်နယ်မြောက်ပိုင်းအဆက်မိုးမိတ်မြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေအပါအဝင်တော်လှန်ရေးအင်အားစုတွေတပ်ပြန်ဆုတ်သွားပြီဖြစ်ပြီးစစ်ကောင်စီတပ်ဘက်ကမြို့ရင်းကိုပြန်လည်ထိန်းချုပ်ထားတယ်လို့စစ်ဘေးရှောင်နေတဲ့ဒေသခံတွေကပြောပါရယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုကသတင်းပေးပို့ထားပါရယ်KIA နဲ့ကာကွယ်ရေးတပ်တွေအပါအဝင်တော်လှန်ရေးအင်အားစုတွေကဇန်နဝါရီလလယ်ပိုင်းလောက်ကစပြီးတော့မိုးမိတ်မြို့ကိုမြို့သိမ်းတိုက်ပွဲဆင်နွှဲနေပေမဲ့ဇန်နဝါရီလ28ရက်နေ့မှာတော့တက်ဆုတ်သွားတာဖြစ်ပါတယ်လက်တလောမှာမြို့တွင်းကိုစစ်ကောင်စီတပ်ကဝန်းရောက်ပြီးတော့နေမီရှင်းလင်းနာတွေလုပ်နေတယ်လို့
ဘေးလွတ်ရာရောက်နေတဲ့စစ်ဘေးရှောင်တယောက်ကပြောပါတယ်လာတယ်လို့ကဟိုကအဖွဲ့ကြီးကပြန်ဆုတ်သွားလေပြန်ဆုတ်သွားတယ်လို့တော့ပြောတယ်ဗျအဲ့ဒါပြီးတော့တက်ကတော့အုံကျော်ရတဲ့မှာထိုင်နေမြို့ရဲရှင်းလေးတွေလောက်တယ်လို့တည်ရပါတယ်ဗျဟောရွာပေါက်ဝင်းကျန်ကျလာတော့ဟိုမြေဆောင်လာမြေဆောင်လာသွားတယ်မလားလဲခိုင်းချက်ထားလို့ပြောတယ်လေကဖုန်းလေးဆက်လာညီလေးမြို့ရဲပေးမဝင်ဘူးတဲ့အဲ့လိုလေပြောရတယ်အမလေးကဖုန်းဆက်တယ်ရလိုက်တာဒါပြင်စစ်ကောင်စီတပ်ပိုင်းရုပ်သံ channel တွေနဲ့ဝါဒဖြန့် Telegram channel တွေမှာလည်းမိုးမိမ့်မျိုးကိုစစ်ကောင်စီတပ်ဘက်ကပြန်လည်ထိန်းချုပ်ထားပြီးလို့ဓာတ်ပုံတွေနဲ့တကွာထုတ်ပြန်ထားပါတယ်လက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့ရဲကိုဝင်လာနိုင်တဲ့နေရာတွေအားလုံးကိုလုံခြုံရေးတွေချပြီးနေရာယူထားတယ်လို့မြို့ရှောင်းလန်းရွာတွေနဲ့မြို့ပတ်ပတ်လည်နေရာတချို့ကိုထိန်းချုပ်ထားတယ်လို့ဒေသခံတွေကပြောပါတယ်မြို့ထဲမှာလည်းသူတို့ပြောတာပေါ့နော်ဟိုဘက်ကပြောပေါ့ဘုံနေပါလေထောင်ထားရမှာစိုးလို့ဒီလူတွေထိမှစိုးလို့ဆိုမှအဲ့လိုပြောတာလေပေါ့နော်အဲခံစားရတဲ့ပြည်သူများတော့အကုန်လုံးတော့ပြောနေရတော့ခွေးတစ်ခုတည်းရဲ့အထဲမှာသူတို့ဝရှိရဆိုမှကျွန်တော်ပြောတာလှုပ်ချက်လုံးလုံးရလှုပ်လို့ရလေကျွန်တော်တို့စိုက်ပြီးလက်ရှိတယ်ပစ္စည်းတွေဆိုရင်ကျွန်တော်ကြားတာပေါ့နော်ကိုကိုလင်းဆိုင်လို့ဆိုရင်အမှခေါ်လာကြည့်ရင်လည်းတိုက်ပွဲကိုယူတယ်လို့ပြောနိုင်ကြရတယ်ဗျ။ဒါ့အပြင်တစ်ဖက်မှာတိုက်ပွဲဆက်ဖြစ်လာပြီး၄ရက်မြောက်နေ့ဖြစ်တဲ့ဇန်နဝါရီလ22ရက်နေ့မှာတော့မြို့တွင်းဖုန်းနဲ့အင်တာနက်လိုင်းတွေလုံးဝပြတ်တောက်သွားခဲ့ရာဒီကနေ့အထိကိုအဆက်အသွယ်မရပဲပျောက်ဆုံးနေတဲ့အရတားကလည်းယာနဲ့ချီရှိနေသေးတယ်လို့စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကမြို့တွင်းကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေဆက်တိုက်လုပ်ခဲ့တယ်လို့နေအမီရှို့ဖျက်ဆီးတာတွေလည်းဆက်တိုက်ပြုလုပ်ခဲ့လို့မြူရင်းရဲ့၄ပုံ၃ပုံလောက်ကပျက်စီးသွားပြီလို့ဒေရခဏီကပြောပါတယ်ခမ ्या တိုက်ပွဲတွေပြင်းထန်လာတဲ့ရခိုင်မှာကုလသမဂ္ဂနဲ့နိုင်ငံတကာအစိုးရမဟုတ်တဲ့ INGO အဖွဲ့အစည်းတွေထွက်ခွာဖို့ပြင်ဆင်နေပြီလို့ခိုင်လုံတဲ့ INGO သတင်းအရင်းမြစ်တွေကဆိုပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအိမရခိုင်ကသတင်းပေးပို့ထားပါတယ်ရခိုင်မှာတနစ်ထက်တနစ်တိုက်ပွဲတွေပြင်းထန်နေပြီးစစ်ပောင်းကြေလာတာကြောင့်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေ KCA လုပ်ငန်းတွေကိုလှုံ့ဆော်နေတဲ့ UNIGO အဖွဲ့အစည်းတွေထွက်ခွာဖို့စီစဉ်နေတာဖြစ်တယ်လို့အမည်မဖော်လိုတဲ့ INGO သတင်းရင်းမြစ်ကပြောပါတယ်။ UN ကတိုင်သက်သည့်ဆိုရင်ဒီကေရပ်ပျောက်ဆောင်နေခဲ့တယ်ပါနဲ့။ဒီက IDP ရောကောင်းဒုက္ခရောဖို့စီရဆိုအလရီကေရှင်မှာ UN ကတိုင်သက်သည့်ဆိုထောက်ခဖို့ကဲနေခဲ့တယ်။အော်ချာကဦးဆောင်ပြီးထောက်ဖို့ကဲနေတယ်။ UN အုပ်စုတီပလကပြဿနာပေါ်တာဖို့စီဘုဒ္ဓရမောင်တော်ဘာကလေးဆုတ်ခေါ်ပေးနေရပါနဲ့ဘုဒ္ဓရမောင်တော်အခြေဆိုင် INGO တွေစစ်တွေကိုပထမဆုံးအနေနဲ့ရွှေ့ပြမှာဖြစ်ပြီးစစ်တွေကနေတဆင့်ထွက်ခွာဖို့စီစဉ်ထားတယ်လို့ဆိုပါတယ်လက်ရှိမှာတော့ INGO တွေဟာဘုဒ္ဓရမောင်တော်ဘက်ကထွက်ခွာဖို့ပြောင်းရွှေ့ရေးအစီအစဉ်တွေကိုဆောင်ရွက်နေကြပြီဖြစ်တယ်လို့လည်းသူကဆက်ပြောပါတယ်ဒါအပြင်ရခိုင်ပြည်အတွင်းစစ်ကောင်စီကလမ်းကြောင်းတွေပိတ်ထားတဲ့အပြင်ဆက်သွယ်ရေးအင်တာနက်ဖြတ်တောက်ထားတာကြောင့်လူမှုကိစ္စရေးအထောက်အကူပေးရေးကိစ္စတွေကိုဆောင်ရွက်နိုင်တာမျိုးမရှိတော့တဲ့အတွက်ကြောင့်လုပ်ငန်းတွေကိုလည်းရပ်တန့်ထားရတယ်လို့ INGO မှလှုံ့ဆော်နေသူတယောက်ကပြောပါတယ်တပ်ပွဲကြကအသက်လူထွက်ပြေးလာကြတဲ့ပြည်သူတွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေနဲ့ KCA လုပ်ငန်းတွေအရေးတကြီးလိုအပ်နေချိန်မှာ UNIGO အဖွဲ့အစည်းတွေဟာ UNIGO အဖွဲ့အစည်းတွေရခိုင်ကထွက်ခေါ်တာဟာစိုးရိမ်စရာအခြေအနေတစ်ခုလို့လဲရခိုင်ဒေသခံတွေကသုံးသပ်ပြောဆိုကြပါတယ်2023ခုနှစ်နိုဝင်ဘာလ23ရက်နေ့ကစတင်ခဲ့တဲ့ရခိုင်စစ်ပွဲဟာတနေ့တက်တနေ့ပြင်းထန်လာနေပြီးလက်ရှိမှာတော့ရခိုင်စစ်ပွဲရှောင်ဦးရေဟာ3သိန်းကျော်အထိရှိလာနေပြီလို့စစ်ပွဲရှောင်အရေးကူညီပေးနေသူတွေကပြောဆိုကြပါတယ်ရှင်ကိုချင်းစာစိတ်ကင်းမဲ့တဲ့စစ်ကောင်စီလက်အောက်ကနေအ мян ဆုံးထွက်ပြီးပြည်သူလူထုနဲ့လာရောက်ပူးပေါင်းကြဖို့ကရီနီအမျိုးသားများကကွယ်ရေးတပ် KNDFC ကိုလက်နက်ချအလင်းဝင်ခဲ့တဲ့ဗိုလ်ကြီးကောင်းမြတ်ကိုကသူ့ရဲ့လုပ်ဖို့ကင်ဖက်တွေဖြစ်ခဲ့ဘူးတဲ့တပ်မတော်သားတွေကိုတိုက်တွန်းလိုက်ပါတယ်အပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရစုစည်းထားပါတယ်စစ်တပ်ထိပ်ပိုင်ခေါင်းဆောင်တွေဟာတိုက်ပွဲတွေမှာသူတို့ရဲ့သားသမီးတွေမပါတဲ့အတွက်တိုက်ပွဲဝင်ပြီးတေးချေဒဏ်ရရှိတဲ့တပ်မတော်သားတွေပေါ်ကိုချင်းစာစိတ်ကင်းမဲ့နေတယ်လို့ဗိုလ်ကြီးကောင်းမြတ်ကက KNDF ကထုတ်လွှင့်ခဲ့တဲ့ရုပ်သံမေးမြန်းခန်းတစ်ခုမှပြောဆိုသွားတာဖြစ်ပါတယ်။ဒီကျွန်တော်တို့အောက်ခြေရစစ်တီတွေကလက်ရှိမှာကျွန်တော်တို့ကြာဆုံးတာတွေ၊ခြေကြိုက်တံရရတာတွေ၊မိသားစုပြိုကွဲတာတွေအသက်ဆုံးရှုံးတာတွေတော့ရှိရပါဘူး။အဲ့မဲ့ဒါတကယ်လို့ဒါသူတို့ဒီကျွန်တော်တို့ရဲ့အကြီးအကဲတွေ၊အသားသမီးတွေကပိုင်ကျွန်တော်တို့လက်ထံမျိုးဖြစ်စရာအကြောင်းမရှိပါဘူး။သူတို့အသားသမီးတွေလည်းမပါပါဘူး။ကိုချင်းစာစိတ်လေးတော့ထားစီချင်တာပေါ့နော်သူတို့လည်းပြင်နေပြင်မဲ့ပြည်သူလူထုတွေခြေကြိုက်တာတွေကလုံးမဟုတ်ဒါဟို
困难了，也得也弄好吧。第六个金沙是金门的列车，浙江是廖江的用车比，比嘟嘟呢面送不帮个，阿曼吉阿北江的也提加步，不及江面谷个这么多大路个公路在中插拔嘞。我嘛新的列车呢，话我呢，我坐呢二股的，也是二股的，或者先生呢，就呢要拿实地的哟啵，实地先呢阿龙啵。你看咯，阿曼吉阿北江的也提比哦。不帮来的，是要那不帮来的，广东嘛呗啵。这个路，我不帮乌村的，可能四十人没搞毛的，是内台有阿有那个人，其他都飘过来的，过来人家送送那里，在乌云别西亚的，阿都别骗人嘛，骗得多。的，广东阿罗，的比嘟嘟嘟汤，我要要普通来的广东嘛，一路转带动的。Granny Pina, she like your tech to winter ma test sweatare. Sigonsi tep when a granny toll and eat tep on sudo jar. Began in a town a set on Kune Nuimala set the Eniga Sabi, type where pintens or pipwa gave are. Every type where a train. Sigonsi beggar Kamaya leaning at te yemune, do te yemu baway, te yent yellow nibati somi, Kamaya chowet in atu and nibago chimun and get a low, KNDF got topian tabare. Every now.တက်ခွဲမှုဘူကြီးကောင်းမြတ်ကိုကစည်ရရရှုံနေနေတဲ့အတွက်အထက်အရာရှိတွေကိုစစ်ကူတောင်းခဲ့ပေမဲ့လည်းမရရှိတာကြောင့်2023ခုနှစ်နိုဝင်ဘာလ15ရက်နေ့မှာအလံပြူထောင်ပြီးတက်ဖွဲ့ဝင်31ယောက်နဲ့အတူ KNDF တက်ဖွဲ့တွေစီကိုလင်းဝင်ခဲ့တာဖြစ်ပါတယ်မုံပြင်းနယ်ရဲ့မြို့နယ်တိုင်းနီးပါးမှာခိုးဆိုးလူရက်မှုတွေတစ်နှစ်တခြားပို့ပြီးတော့ဆိုးရွားလာပြီးအုပ်စုဖွဲ့လူရက်မှုတွေအထိရှိလာပေမဲ့စစ်ကောင်စီဘက်ကထုတ်ဖော်အရေးယူနိုင်တာမျိုးမရှိသေးဘူးလို့ဒေသခံတွေကဝေဖန်လိုက်ပါတယ်။တန်လွင်တိုင်းသတင်းဌာနကအေမီဆန်ကသတင်းပေးပို့ထားပါတယ်။စစ်တပ်အာဏာသိမ်းထားတဲ့၃နှစ်နီးပါးကာလအတွင်းတရားဥပဒေစိုးမိုးမှုဆုံးရှုံးလာပြီးနောက်ပြည်내တဝန်းမှာနေစဉ်နဲ့မျှစိုင်းကယ်တွေခိုးယူခံရတာဖုန်းနဲ့ငွေကြေးတွေကပိုက်နဲ့ခံရတာလူရခံရတာပြင်အုပ်စုဘွဲ့ဒူးစရိုက်မှုတွေပါဖြစ်ပေါ်လာပါတယ်မြို့ပေါ်တွင်မှာကအစအုပ်စုဘွဲ့ဒူးစရိုက်မှုတွေပေါ်ပေါ်တင်တင်ကျူးလွန်လာပေမဲ့စစ်ကောင်စီလုံခြုံရေးတပ်ဖွဲ့တွေကရှာဖွေဖော်ထုတ်ရည်ယူနိုင်တာမရှိတဲ့အတွက်အခြေအနေပိုဆိုးလာတယ်လို့ဒေသခံတွေကဝေဖန်တာပါမော်လမြိုင်ဒေသခံတူကတော့ခိုးဆိုးလူရမှုတွေထဲမှာစိုင်းကယ်ခိုးယူခံရမှုတွေဟာနေ့စဉ်နဲ့မျှနေရာတိုင်းနှီးပါဖြစ်ပေါ်နေပြီးပစ္စည်းခိုးယူခံရပါကယာနှုံးပြည့်ပြန်မရတော့တဲ့အတွက်အခြေအနေထိရောက်လာတယ်လို့တန်လွင်တိုင်းကပြောပါတယ်နေနေကဆိုင်ငယ်ကူရှင်းတယ်ဟိုအစီအမယူတတ်နိုင်အောင်ပဲလည်းလည်းတော့ကျွန်တော်ဆက်လာမရှိတော့ဘူးအဲ့ဒီခိုးရတဲ့လူကလည်းသူကတမင်တက်ကိုတယောက်တည်းမြောက်လို့ခိုးတော့မဟုတ်အုပ်စုတဲ့ကိုခိုးနေတာအုပ်စုတွေကမာဒီကအခုပို့ဆိုးသွားပြီဒီဟာတွေပဲနေနေမှုမရှိဘူးတခိုးတည်းရတယ်ပဲနေနေမှုမရှိဘူးအဲ့ကျွန်တော်တို့ဘာဝအားတော့ကူရမှာပရိဂုံးမင်းဒီပြဟာလာဆိုင်ငယ်ပဲဒီပြလုံးဝရတာပဲဒီပြတော့ကိုယ်နဲ့ပြစ်ပြီးပြီမကြောက်ဘူးခိုးဖို့ကိုထိုင်နေမှာဝင်ကြောက်သွားပြီကျော်ရတယ်ပြာဟန်ကတော့တော့တရားမရှိတော့ခိုးမှုလူရမှုဒူးစိုက်မှုကျူးလွန်သူတွေကိုတိုင်ကြားပေမဲ့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကရှာဖွေဖော်ထုတ်ဖမ်းဆီးမှုမရှိတာကြောင့်ရဲကြီးပေးပြီးလုံဆောင်နေလားဆိုတဲ့ဒေသခံတွေရဲ့မေးခွန်းထုတ်တာတွေရှိနေပါတယ်မော်လမြိုင်ဒေသခံနောက်တူကလည်းဒူးစိုက်မှုတွေဒေသတွင်းမှာမြန်ပြတ်လာတာဟာမူရစ်စည်းပွားနဲ့စီးပွားရေးခက်ခဲတွေကြောင့်ဖြစ်ပြီးအခုဆိုရင်အပြင်ထွက်ဖို့အတွက်တောင်လူတိုင်းစိုးရိမ်နေရတဲ့အခြေအနေဖြစ်နေရတယ်လို့ပြောပါတယ်အဓိကမူရစ်စည်းပွားလူငယ်တွေတချို့ခွန်ကြီးနေအဲစီးပွားရေးအခက်အခဲလဲပါမယ်တချို့လူငယ်လေးတွေအဲမူရစ်ဆေးနဲ့ပတ်သက်ပြီးတော့ဆေးကြောင်တာတို့ဘာလို့အဲ့ဒါမျိုးလေးတွေနဲ့လဲပါနိုင်တဲ့အနေအထားလေးတွေလဲရှိရယ်တစ်ဖက်မှာတော့စစ်ကောင်စီဟာဒေသတွင်းကမြို့ဝင်မြို့ထွက်အပြင်နေရာနဲ့မှာ CCTV ကင်မရာတွေအပြည့်နှီးပါတပ်ဆင်ထားတာလုံခြုံရေးအကြောင်းပြပြီးလှည့်ကင်းလှည့်လည်တာတွေအပြင်အဓိကကျတဲ့နေရာတွေမှာနေ့စဉ်စစ်ဆေးတာတွေလုံဆောင်နေပြီမဲ့လူစိုက်မှုကျူးလွန်သူတွေကိုတော့ဖမ်းဆီးရမိခြင်းမရှိသေးပါဘူးရမညဘတ်တွေအင်အားစုတည်းရဲ့ဇန်နဝါရီလ22ရက်နေ့တို့အစင်ကစားရစစ်ကောင်စီရဲ့တပ်ရဲတပ်ဖွဲ့ဝင်တွေဟာပြည်သူကောင်းကျိုးထက်ကိုကျိုးဓမ္မမဟုတ်စစ်ကောင်စီကျိုးကိုသာဆောင်ရွက်လာတဲ့အတွက်တရားဥပဒေစိုးမိုးမှုဆုံးရှုံးလာတာဖြစ်တယ်လို့ပေါ်ပြပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။